အားလုံးပဲမင်္ဂလာပါရှင်အခုတခါဖက်ပြပေးခြင်းတဲ့စာအုပ်ကတော့ဆရာကြီးမြတန်တင်ဘာသာပြန်ဆိုရေးသားထားတဲ့ဧကရီဘွားစောဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အပိုင်းနဲ့အမတ်ကြီးရာဇအတင်းချက်ဤမျက်နှာသည်ဝင်းထိန်သွား၏ထန်ရမထ၍အောက်ထက်သို့ဆင်းလာခဲ့သည်အဖိုးရဲ့တရင်ကိုကြားရလို့ကျွန်တော်နဲ့ကျွန်တော်ဦးကြီးပစင်တို့လာကြပါရယ်ဒီနေ့မနက်တီဟတ်သူလုတ်ပုံကြလက်ရတော့ကျွန်တော်တို့ဖြင့်တော်တော်လေးကိုတုံလုံးမိတာပဲအဖိုးကြီးဒီလိုလူရန်ကားတွေသာထိနဲ့အရအရာကိုဆက်ခံမယ်ဆိုရင်တော့မင်းခွေချစ်ဤအမှုအရာကရိုသေလေးစားသည်ဟန်ပေါ်သည်အတန်ကကိုချင်းစာနာတန်ပေါက်သည်စိတ်လှုပ်ရှား၍ပင်ပန်းလျက်ရှိသည်ရာစတင်ချမ်းသည်ထို့အမှုအရာနှင့်ထို့အတန်ကြောင့်ကျေနပ်သွား၏ငိုလိုသူကိုလက်တို့လိုက်တကယ်သူရှိလေသည်တို့ဖြင့်မင်းခွေချီနှင့်ရာဇအတင်းကျန်တို့အကြတွင်ရင်းနှီးလာခဲ့ကြသည်ထို့အချိန်ကမင်းကြီးဥဇနာသည်အသက်36နှစ်မြောက်သာရှိသည်၏ထို့ကြောင့်ထိနှက်အရအရာဆက်ခံရည်ပြတနာဟု၍မပေါ်ပေါက်သည်တို့ရာတွင်မင်းခွေချီသည်ဖုန်ကြီးကြောင့်မှခွာကျင်လာပြီမင်းသားတပါးလိုကိုတိုင်ကိုကြိုင်းနှင့်နေကျင်လာပြီတိဟတ်သူနှင့်မင်းသားပြိုင်ကိုရှာနေသည်ရာဇာတင်ကြံကလည်းမင်းခွေချီကိုဤသို့နေစေခြင်းသည်သို့မှသာတိဟတ်သူဤဩဇာကိုတဖြည်းဖြည်းဖြိုချနိုင်မည်မဟုတ်လောထောင်ထားခြားနာ၍အာနာသိမ့်ရန်တိဟတ်သူကိုတနည်းနည်းဖြင့်မြှုပ်ဆွဲရမည်သူအရေးနေသည့်အခါတွင်မင်းခွေချီကိုအင်ရှိဥပယာဇာအဖြစ်တင်မည်သို့ဆိုလျင်တိဟတ်သူကိုလက်စားချေပြီးသားဖြစ်မည်ထို့ထက်ကောင်းသည့်လက်စားချေနည်းရှိသေးသလားတို့ရာတွင်ထို့အရာများမှာရှေဝေးသေးသည်ရှေရှေဝေးဝေးကိုယခုကစ၍တွေးနေရမဖြစ်သေးယခုလောလောဆယ်တွင်မူအခြားအရာတွေအသာထားကိုမင်းသားတစောင်းတဝင်းရဖို့အရေးကြီးသည်တခန့်တနာဖြစ်ဖို့အရေးကြီးသည်အရှင်သာကြံသမျှကိုအဖိုးတာဝန်ထားတော့ရာဇာတင်ကြံကပြောသည်အဖိုးကျွန်တော်ကိုမဆမယ်ဆိုရင်တော့အဖိုးကျေးဇူးအင်မတန်ကြီးပါပဲတဲ့အဖိုးထို့နောက်တွင်တူဝီနှစ်ယောက်သည်ရာဇအတင်းကျပ်ဤဝင်းမှထွက်လာခဲ့ကြ၏ထို့နည်းညာတွင်ចောင်းသူပြန်ချိန်မရတော့နမ်းမြူရိုးတွင်ရှိចောင်းတចောင်းတွင်အိတ်ကြရသည်နောက်ရက်တစ်ပတ်အတွင်း၌ကတိဟတ်သူနှင့်ရာဇအတင်းကျပ်အကြောင်းကိုနမ်းတွင်တွင်မြည်သူကမှပြောဆိုခြင်းမပြုကြတော့နမ်းတော်တစ်ခုလုံးပုပ်ပါတောင်သို့တက်၍မဟာဂိရိနတ်မောင်နှမကိုပူဇော်ပွဲကျင်းပရန်အလုံများနေကြသည်ပုပ်ပါတောင်နှကောမှမင်းမဟာဂိရိနတ်မောင်ဓမ္မနှင့်ပတ်သက်၍အယူရှိကြသည်မှာ၎င်းတို့သည်မြောက်ဖက်တကောင်းပြည်တွင်စကားပင်ရင်၌ကားဆင်တင်၍အသက်ခံခဲ့ကြရာကြောင့်ထိုမောင်ဓမ္မသည်သူတို့ကားဆင်တင်ခံရသည့်စကားပင်တွင်နတ်စိမ့်ဖြစ်နေကြကြောင်းနတ်စိမ့်ဘဝတွင်၎င်းတို့မောင်ဓမ္မသည်အလွန်ကြမ်းသည့်နတ်များဖြစ်ကြကြောင်းတစ်ပင်အောက်တွင်ဝင်သည်များလူတို့ကိုဒုက္ခပေးရကြောင်းထိုနောက်တွင်နတ်တို့ကိုနိုင်နှင်းသည့်ဆရာများကစကားပင်ကိုနှုတ်၍အေယဝတိမြစ်ထဲသို့မျောလိုက်ကြောင်းသူဖြင့်ထိုစကားတုံးကြည့်သည်ပကံသူရောက်လာကြောင်းပကံသူပကံသားတို့ကအမျှအတန်းဝေကစကားတုံးကိုမောင်နှမနှက်ယုတ်ထုခဲ့ကြကြောင်းဤတွင်ထိုနှက်ယုတ်များကိုပုပ်ပါးတွင်နှက်ကွန်းတည်၍ကိုးကွယ်ခဲ့ကြကြောင်း၎င်းတို့အားနှစ်စဉ်ပန်းသစ်သည်တို့ကတ်ကြကြောင်းနှက်မောင်နှမသည်နှက်ဝင်သည်များကိုဝင်ပူးကလောကီရေရာနှင့်ပတ်သက်၍အဖိုးတန်သောဟောကိများကိုထုတ်တတ်ကြကြောင်းရှိအစဉ်အဆက်ကလေးကကိုးကွယ်လာခဲ့ကြသဖြင့်မင်းကိုယ်တိုင်ကိုးကွယ်သည့်နှက်ကွန်းတစ်ခုဖြစ်လာခဲ့ကြ။ထိုနှက်မောင်နှမကိုမင်းမဟာဂိရိနှက်မောင်နှမဟုခေါ်ကြောင်းဖြင့်ပြောကြသည်။ပကံတွင်ထွန်းကားလျက်ရှိသောဗုဒ္ဓသာသနာတော်ကမူထို့သို့သောနှက်တက်မင်္ဂလာပွဲနှက်ပူဇော်ပွဲများကိုတရားဝင်အတိအမှတ်ပြုခြင်းမရှိခြင်း။ဗုဒ္ဓဘာသာသည်ကုသိုလ်ကောင်းမှုပြုခြင်း၊ဘာဝနာပွားများခြင်းစသည့်နည်းလမ်းများဖြင့်တန်တရာမှထွတ်မြောက်ကနိဗ္ဗာန်သို့ရောက်အောင်အားထုတ်ရန်ဟောကြား၏ထို့ကြောင့်မင်းမဟာဂိရိနတ်မောင်နှမသည်ဗုဒ္ဓဘာသာအနေဖြင့်ကြည်လင်ဘာမှအရေးမကြီးကြီးထို့ကြောင့်ပုပ်ပါသို့သွား၍နတ်တက်မင်္ဂလာပွဲကျင်းပခြင်းသည်သာသနာဝန်ဆောင်ပုဂ္ဂိုလ်တို့၏အရာမဟုတ်ယဟန်တန်ဃာတော်များလည်းထိုနတ်တက်ပွဲများတွင်ပါဝင်ခြင်းမရှိကြချုပ်၍ပြောရလျင်နတ်တက်ပွဲသည်ဘာသာရေးအသွင်တရံကိုလည်းမဆောင်တို့ရာတွင်နတ်တက်မင်္ဂလာသည်နန်းတွင်သူနန်းတွင်သားတို့အဖို့အလွန်ပျော်စရာကောင်းသည့်ပွဲတော်ကြီးဖြစ်သည်ပြည်သူပြည်သားတို့အဖို့ဆိုလျင်လေ
သူတို့စိတ်ထဲတွင်အမြင့်တွယ်နေသည့်ကန္တာကြီးအတက်ပညာတို့ကိုဝါသနာထုံမှုနတ်ကိုွယ်ချင်းတွင်အထုံပါမှုတို့ကိုလွတ်လွတ်လပ်လပ်ကြီးဆက်ကုန်လွတ်ပေးနိုင်သည့်အခါသမယဖြစ်နေသည်။ရှာစတင်ကြသည့်နတ်တံမင်္ဂလာအတွက်အပူတပြင်းပြင်ဆင်လျက်ရှိ၏။ပုပ်ပါရွာသူကြီးကိုတောင်ချေရင်းနှင့်တောင်ကလတ်တွင်တဲနံတလုံးစီအဆောက်ခိုင်းစေသည်။တောင်ချေရင်းတဲစခန်းမှာ ဖုံးတော်ကြီးတော်ဖျားညအိညာနေရနာရင်ဖြစ်ပြီးနှစ်ကုန်းနှင့်မျက်နှာချင်းဆိုင်တဲနံမှာပူဇော်ပွဲကျင်းပရန်ဖြစ်သည်။နတ်ဝင်သည့်များနှင့်နတ်ချင်းတို့ကိုကြားနာစွာတီဆိုတီးမှုန်နိုင်သည့်နတ်ဆိုင်ဆရာများကိုလည်းဖုံးတော်ကြီးတော်ဖျားကြွလာတော်မူလျင်အစဉ်သင့်ဖြစ်စေရန်ကြိုတင်ပို့ထားပြီးဖြစ်သည်။ဈေးတယ်များသည့်ပုပ်ပါနတ်တပ်ပွဲရောက်ချရန်လဲတန်းကြီးများဖြင့်ပုပ်ပါတောင်ဘက်သို့နေစဉ
ဒီနေ့ကိုကြည့်များကိုတင်လာကြသည်နေတော်လာပြည်နေမနဲ့အာယုံတက်ချိန်၌ဦးဇနာမင်းကြီးသည်ဆန်နန်းဆောင်ရှိတကားဝတွင်ရထားသည့်စင်ပေါ်သို့တက်လိုက်ပြီးကတိပါအုံးတင်ထားသည့်စင်ကာပူတွင်ထိုင်လိုက်သည်စင်ကာပူတွင်ထိပြူတက်လက်ကိုမူထား၏မင်းကြီးရှေ့စင်ဦးကင်းပေါ်တွင်စင်ကဲသည်ခြေနှစ်ဖက်ကိုစင်နှရွက်နှစ်ဖက်သာသို့ထိုးသွင်း၍ထိုင်နေသည်ဖုံးတော်ကြည့်တော်ဖရာ၏ပပလေတွင်ကလိုက်ပါရမည
ผู้หนอจีโตพยานาบาดรินอเมจียาซาเต็งจังกาตุโกบายเซนเนไลตีตุนาวดรินเซนแตมเย็นแตตุบาดีละกาวนูนาวดรินตะเปนเตมยาเนนันดรินตุมยากะโรมยามยากะวอเยมยาสีเลไลปาจายาดีทีโรมูมยากะอ้อมมาฉีเจนไลปาลาจาดีผู้หนอจีโตพยาอีนัตแตมิงคลารินอเยจีติมูแมปูปารูอกงปายาดีเอชีกูโรติเฮตุเลปาดี ชวยนั้นดอวินมูจีเลปาดีเลเตมูเลปาดีมิงคลาเฉิงซะหยอดตีเนซาถั่วเคซาดีปะกันมิวริงโกเพลแยสีม้องตางาตะญัญญะกีตาตางาตะเวเวพ้งหนอจีลาดออุสนาเมจีซีรอมูตีเซงกะอะเยกางกาอะเสรินชวยเป้งชาแยอะเมงกาตะชู่อิงคางลောက်เปมิ่นเลมีโตภิ่งอะเปญมิวโยตระปาตะกาวะอะธิ เมงแค่เมน่าอภิเพียงถั่วดอมูลาเกดีตระบาตะกาอณีตุอะหยอกตะกาเรียนปะซวยณีติอะจองโกติหยอกกะสกาอำ่แม่มะเทนเปียวไลติโตยาเรียนมีตุกะมาตุโกคว้นต่งเปลี่ยนอยู่มะเปียวจะปะซวยติมาอะเต็งนะเมมะกาอะเกยฤตาปะซวยติโกเมงจีโกรายมิงเกเลียนนัตตะเมงคลาตุเปียนตวารอมีมะหุเมงจีติชวยนั้นดอตุเปลี่ยนแห่มีมุ่ช่า ပရောမာကျုံးကိုဖြတ်ပြီးနောက်မြို့ပြင်ဘက်လွင်သူရောက်လာခဲ့ကြတာအရှိစုစုနေထွက်ရသူချီခဲ့ကြသည်မိုင်းပြပြပုတ်ပါတောင်ကြီးကိုလှမ်းမြင်ရပြီးတောင်ကလက်ပေါ်တွင်တင်းရိပ်ထိုးသဖြင့်ညှို့လျက်ရှိ၏အလဲတောင်မကြီးကကောင်းကင်ကိုမိုးလျက်အမြင်ဤတော်လဲခရီးဝေးတီတောင်ဆိုတကယ်သူတောင်ရိပ်ကိုမြင်နေရတော်လဲတော်တော်နှင့်မရောက်နိုင်ညနေမောင်ကြီးတယောကြမှာတောင်ချေရင်ကပုတ်ပါရသူရောက်ကြသည် ထိုနေရာမှာမင်းကြီးတညတာစကန်းချရနာမိတဲနဲ့များရှိလေသည်ပုတ်ပါတိုင်နေသူကြီးနှင့်ကလန်တံပြင်းများလာရောက်ခါစားကြသည်ဥဇနာမင်းကြီးသည်တိုင်းကန့်လှည့်လေရာတွင်မင်းခမ်းမင်းနာအဆောင်အယောင်များကိုချမှတ်ရသည်တိုင်ပြည်သူလူထုနှင့်ဆက်ဆံရာတွင်မူတရင်တနီဆက်ဆံလေရှိသည်ဟဲ့ကလန်တံပြင်းတို့မနှက်ဖြန်နှက်တက်ပွဲအတွက်ဘာများအထုအထွေရှောက်တင်စရာရှိကြသတော့ အထူးအထွေရှောက်တင်ရန်မရှိပါဖုန်းတော်ကြီးတော်ဘဝရှင်မင်းဖေဟာအလုံးအစဉ်သင့်ရှိကြောင်းမှာမဟာဂီရိနတ်မောင်နှမလည်းဖုန်းတော်ကြီးတော်ဖေဟာကိုစောင့်ဆိုင်လျက်ရှိကြောင်းမှာအကြည့်အမှုကလန်တယောက်ကရှောက်တင်သည်ဒီလိုမင်္ဂလာရှိတဲ့ကာလမျိုးမှာမင်္ဂလာရှိတဲ့တဲ့ရင်ကိုကြားတော်မူလိုတဲ့ဗျရှောက်တင်စရာများရှိရင်ရှောက်တင်ကြစမ်းဥဇနာမင်းကြီးသည်တောသူတောင်သားများ၏သဘောကိုနားလေသည် သူတို့နဲ့မြီးတို့စကားပြောရမည်ကိုသိသည်သူတို့မရွတ်မရဲဖြစ်နေခြင်းကိုမြီးတို့ပြအောင်လုပ်ပြီးသူတို့တို့ရင်းရင်းနှီးနှီးစကားပြောလာအောင်မြီးတို့ဆွဲဆောင်ရမည်ကိုနားလေသည်မှန်လှပါဖုန်းတော်ကြီးတော်ဖျားခွင့်ပြုတော်မူမဲဆိုရင်ရှောက်တင်စရာတစ်ခုတော့ရှိပါတယ်ဖျားထိုနယ်တဝိုင်းမှာအသက်အကြီးဆုံးပုဂ္ဂိုလ်တဦးကဝတ်တွားရွေးလျှောက်သည်ပုတ်ပါတောင်ချေရင်မှာရှိတဲ့စိတ်ထင်းကန်
Piu emi shire jama. A pente pente gane bi. Mieli, chaya, sagaso bi. A puentomi, puemare pia. Oh, hola. Padu inga apema, puenare rombia. Uzana mezi di. Doji letrin, to do zaza a pi pia boli. Say winsa da do bibi. Shoutin do petu, lan yu mi lai di. Gan piu yaga. Down do ji the mi a sorcerer, minkali side. Mieli yoma pia. Thru a wine in my sight aye. To be an egg on nippy. A point domi, point la raba. Get a maji. Below the boya the labia. Uzana minziga. Shaza tinsan betu, lay you me like thee. Shaza tinsan thee. A day the bound nugu, a day be cow yari. Joins into maholo. Pono jito pia. Tiro movi pipadi. A day the maid to go cow yari. A thing yo titi, but an am hopa. A down a joe dile, a kayam hopa. A chain in the yago laye, kawya yu pibadi. Shakuke sanai, a pin de benega. Pantomi, puendi sojema. Pie pia nemasima. Baishin nisando, kesada pibadi. A pian a dying kaw yu yale. Tu tenge madi. Now doing a loan tu jami, tenge ma, pimmi ma, tiza la badi. Eh. Dilo soyen, dodo si winsazia, gambi ra babia. Jo dodery, net dem mingla bilo. Nebi rogo a pian jaye. Gamp you yago, winzi me. Po no jido piadi. Began shim you roma, shri nan bonzan a die. Wapi and saltadi, de nando window mu e. Muto ye nasa bero dibi di acari. Po no jido piadi. Mandado do jaladi. Nagondo medemi, labi ni nari. No win demia, gamia pia. To nabuego jishu yan jaladin pi e. Mandema, no win demia, nagaya sine. Yenetinsai, quelletta curere, saltazin pietti. Shaza maga, depu kimpi. Time yari, nabionundi, delulu saitadi. Nabio ye papaji miadi. Shin lo nido, piatem yama. Be dem yata pue pini e. Mande mo umyarinle. Ban bangumia, bansai mia. Bansele mia, dusin, pinsin tali di. Mande be de pedetetri. Mumemia, garomia mia adre. Mintai gomia, tatabi. A leg on Gwelem Yizi Bori, Shadu Jadamia Taiji Yan Pientadi. Pono Zito Pia, Min Mandato Yawi, Nia Yubi Dine. Mahagiri Nemang Mago, Joka, see me Naya Buzorebia. Kuiting Asabi, see me Quadrigo Chumbi, a car conly, Sanai me. Who Shaza Dinzango Lampio Lighti? See me Miadi, Nya a young Dadrin, Lintain Nizadi. Show Miadi, Labi when E. Laya Audre. Boba Dominga, Mamma Yelie. To now drin, Nasai demia, Natin demiago, Jayadi. To a demiaga, the tone be ma, Boda da the Nado, Shamala Migedega. Began she be drin, Jagayadi, a demia pit lady. The chin daddy, mudi, jadi. Jayaduru a po, mayu maya pisadi. No wind di ne pia, lo no need the ghetto tiadi. No wind de ro e, mielo miadi. Pew traka, a widow. งี้แลจีณีดีเนชิอีนำหมองนำอีขอแตนชีแตนโกสุไสนาถองณีตะเกตุเลชิดีตรุอีเตแตนตรุไสแตมยาดีงี้เยผีมาอะหงเปียนดอดีเยจีตะลาดีเนเจ้าเสียกาวณีดีตุยาเรพ้องหนอจีดอพยาดีณวนเตรุอีณเจ่นเนณไสโกณาเซนดอมูอีตรุอะโพชิมยูเวกาวมีผิดดอเลพ้องหนอจีดอพยาอะโพมู ထိုအတံများသည်ညဉ့်ညာပြပြချင်းမရှိအတံပေါင်းစုံတို့ကြွကြွကြွမိတကဲ့သို့ရှိ၏အယောင်မျိုးစုံတို့ပြုတ်ပြက်ကဝီယောတိဖြစ်တကဲ့သို့ရှိ၏သူမျက်စိတဲတွင်နှဝင်တဲများဟုမမြင်အဟိတ်တရိစံတို့ပုံပန်းကိုမြင်နေသည်သူနားတဲတွင်ကြေတဲတို့၏ခြေချတံကိုမကြားတရိစံတို့တယုံယုံပြေးလွှမ်းအတံမျိုးကိုကြားနေသည်နှဝင်သည်များသည်စီးချက်အတိုင်းကခုံနေကြစဉ်လာပြေဝင်ကြည့်သည် ပုပ်ပါတောင်ထိပ်ပေါ်သို့လွတ်လွတ်ကျွတ်ကျွတ်ပေါ်ထွက်လာသည်။အုံးပင်ရိတ်တွင်ထုံကားသည်စီမီများမှအပါကြံမီရန်ဟုသမျှသည်တက်တစ္ဆလာပြေဝင်၏အယောင်တွင်မေးမိန်ဖြော့တော်လျက်ရှိကြသည်။နှက်ဝင်သည်များကလည်းပုံစံတကွက်ပြီးတကွက်ပြောင်းလျက်ရှိကြသည်။ဖုံးတော်ကြည့်တော်ဖျားသည်တကောင်မတိုင်မီတွင်နှက်ပွဲမှပြန်ကြွလာပြီးနောက်ခဏအိတ်ဆက်တော်မူသည်ထို့နောက်တောင်ကလေးရှိဒုတိယစကန်သို့ Mumetami, a yachi yami pity address. Same pink, kay, ninga e. The yer bodry.
Nên sẽ đủ tí nế tí đo chí gù đô yá tí. Lên ngà chán yu chín miáo tí. Lên chín chín gà lì bò rì, lưu rì xin rì miên rì, vô yên rì gà miêu mà sâu nài áo xì tán liế. Lên gà quý gạo, lưu rèn chí gà quý gạo tòa tí. Lên gà tà miên phía tí đài, là yàng gà mù bèo tòa bí. Sơ sô gà lù, ngùi yàng huyên lè chín mà xì rò. Pia lê lê yàng tù bèo tòa kè lì bí. Tàng khô miá tí bù yu thu đá kè lì bí. Trang khu nền lai ảnh đồ chào, lưu miá gù tê tê quê quê mê mì nhá bê, khá hoa hoa tà mì nhá rô tí. Mà chà mì, ai yông trả lá rô mì. Tiếp bình thị phá miá bò tù, nì hào chì chà lá tì ạ khá rì. Bù bà trang gà lè xì, mì quà lè tà khu tù xào lá kè chà tì. Quà lè ạ lè rì, mì mà hà kì rì nà mạo nà mạ rù sàn yà nà con xì tì. Nà con ảnh đi tù xào tì ạ khá rì, lưu rèn chì tì dè lại tì. Trang gà lè bò rì, sơ sô gà, Chẳng nên tụi mẹ nên xô liên bị nế bí. Nà xa anh tạm nhạc gù trật chênh chênh tì liệt. U dân nà mên dì tì, trao chê yên ngà xa yì xa nàng bông tà đàn ở trái sao thà tì, trê nàng tù cho rò mù y. Nà huyền tì mẹ ạ xin tìm phía bì lò hù sông dàn y. Nà trạm mẹ ngà là chênh bà mẹ ạ chênh gù lê mì mẹ rò mù y. Á lông ạ xin tìm phía bì phía cháu, phô nò chì tò phía cho yào rò mù tì nè, nà trạm mẹ ngà là gù chênh bà rò mì phía cháu phía, xào tình chá tì. Phong nò chì tò phía tì mang trà truyền truyền nì yà yù rò mù tì. Nà huyền tì mẹ tì, nà kà chì mẹ biểu mì phong nò chì tò phía gù, là yào khá xa chà yì. Nà kà rò chì mẹ gà, ạ tà ngà dì cho lào xì xì chà tì, mì mà chì mẹ phía chà tì. Tù rù gù chì yà tì gà khá chàng chà. Nà truyền tù mẹ kè tù, xìn cho nì áo vè xà thà tì. Tù yà truyền xô mẹ gà mù, nà phù mò mò, nà yàng gào gào. Bì yì rì trù nì tì tù rù yô Nên nè mà lại phải chế mà xí. Ở dây tạo thả giá bì, nè khen trở lâu lâu phiền nè chế mẹ gồ dù nè giá đi. U dân nà mì chì xem nhé nhà mẹ đè xì tù giao tì ạ khá rì. Nè huyền tì mẹ đi nè phù gồ mẹ chì nè, thị tì ạ thị, phía hù khá xá giá đi. Thu nào nè bùi rù thông dạng ạ đài, mẹ chì xì đuyền thao yì xe lại bì nào. Bù hoa ạ xì mẹ đi ạ dì, bù bà đào rò mẹ gồ cho là rò mù rè hít. Mì phì ạ mau mà, Chú ý dàng ạ gồm bà rò mù tế hệ. Đà bì mẹ tì nè mà, tì nù rì rì phong nò chì tò phía ạ nà mà, khá xa bàn quyền mì xì bù hệ. Phong nò chì tò phía gù, ngà rù rì rì mạ bà, đà chà bà tù mà bèo rò mà sàn nài mù hệ. Tì nè mà ngà rù hà, phong nò chì tò phía yè, màu mà gù lâu đò rì phía bì hệ. Phong nò chì tò phía, đò gào chênh trà mà bì phía. Nà gà rò mẹ tì, sù nhàn tàu chàn liè. Phong nò chì tò phía gù xào tên chà tì. Bởi tà gà thông dạng ạ tài xuyên mưu xì mò chà yà tì. Cao nguyên tà yù à nà sù rè mô tà chà lù nè nù gù. Cao nguyên ngà xin bì ngà là khu yà mà là hệ. Nà huyền tè rù gù. Mà hà gì rì nà gù sà bì chà bì mà hù là. Phong nò chì tò phía gà thông dạng ạ tài mì mẹ yà tì. Xuyên bì yên hù tì. Nà lù tà gà rù yì ạ xuyên phía chào mà. Hù nà gà rò rù gà bèn lèn ô hì chà tì. Ở mù ở nhà mẹ gà lè nhìn nhàn là tì. Thù dì ở tận nà xe khăn tà nghe lì tì yào. Nà gà rò rù gù tù yà yì rù là bì xà là tì. Khà sò sò gà phía nhìn xòa tì nì tì nà xài tà tì. Sì chè mẹ là gà bù yì xù nhàn là tì. Nà gùn xì rùi nà gà yè ạ chà bì tì xài tà phía lì tì. Thù ạ chè nài nì yào tì. Nà gà mì quà lè bò tù. Sù sù xà xà phía chà lì xì lì bì. Xin lâu nì tì nà gà rò mẹ nè tù rù yì ạ chè mẹ tì. Nì yàng đè rùn yò trùy lìa xì yì. Nà gà tì quà lè bì rùn, lù rì yà thàu chì yì hoài ổ chì nì chà tì. Nà phà gà tàng gông tàng gà mù nhà bò rùn lè, lù rì tì nì rò tì. Ả phù ổ ả phà ổ mà ạ xà nô sù kà lì ạ thì bà tì. Tù rù nào trùn mì chì nì tà quà, mù mè tù xì là tì xin chì mẹ gà lì, nà bùi gù chì nì chà tì nè. Quà lè bè lè gà tà lâu lâu phì nì chà tì. Thù nào trùn gà, tì bì tù bì phông lìa xì tì. Bộ bà đào dì gà bà bè lè rùn mai nhu lìa. Quà lè lè gào rùn, nè gà rò mẹ tì sài chà nì ảnh yì gà lìa xì chà yì. Ở dùy chào lè bìa chà nì tì lè mò mẹ gù mẹ gà, trùn gà lì ngà phiên, gà yên gà yên nì. Tù rù mẹ nè thà tì khà xà chà kèn tì ạ tuyên gù sào nà tì. Mì tù gù mà thì mẹ tiên sù tì mẹ nè thà tì, tù rù mẹ nà bò mà bèo quê tòa tì. Tù rù à lông tì nè sài tàn rùn mì mò nì chà bì. Nè sài tàn tì tuần là yì. Tù rù yì lâu xà mù nè gà gà tì, bù yì mẹ là yì. Tù rù mẹ lâu mẹ tì lè,
ပို့၍တောက်ပြောင်ဆူရှာလာကြသည်သူတို့ကိုကြည့်ရသည်မှာမဟာဂီရိနတ်ကချက်ချင်းပင်ကောက်ယူတင်ပိုက်တော်မည်ပုံနဂရောများကိုနှက်ဝင်ကနတ်တန်နှောနေသည့်အတန်ကိုကြားနိုင်ရန်ပရိသတ်ကလည်းအာယုံဆိုင်လျက်ရှိ၏နဂရောများသည်ကောက်ခုံမြေကောက်ခုံလျက်ရှိကြသည်တို့ရတွင်နတ်တန်နှောတန်ကိုမကြားရသည်ထို့စဉ်ညီတက်နေသည့်ရေပြင်ကိုလေပြင်းတစ်ချက်တိုက်လိုက်တကယ်သို့ ပရိသတ်တစ်ခုလုံးလှုပ်လှုပ်ရွရွဖြစ်သွားသည်မြည်သူဖြစ်သည်နီးနတ်ပင်ရာတွင်အမှအရင်ရှိသလောပုံစံတီကိုကြည့်ရသည်မှာအင်ဂျီပြက်နေပုံရသည်မင်းကြီးနှင့်တကွနန်းတော်သူနန်းတော်သားများသည်နတ်ဝင်တီတို့ကိုစူးစိုက်ကြည့်လျက်ရှိသည်နောက်ပိုင်းတောဆက်အနီးမှနတ်ပွဲတက်လာသည့်ရွာသူရွာသားအချို့ရွရွတဲတဲဖြစ်ကထွက်ပြေးကြသည်ကိုမြည်သူမှမသိလိုက်ကြမြည်သူဖြစ်သည်နီး ဆင်များကိုကြည့်သည့်အခါတွင်လဲမုံယိုသည့်အရေးအယံကိုမတွေ့ရထိုစဉ်ရှဲသွားသောလူတန်းများကြားတဲ့တွင်ကြားကြီးနှကောင်ဝင်လာသည်ကိုမြင်လိုက်ကြရသည်ကြားနှကောင်သည်နဂရောများစီသို့ရှောက်လာပြီးနောက်နတ်ဝင်သည်များကိုဝင်ကြိုက်ကြသည်ဤတွင်နတ်ပွဲလဲအထိတ်အတလန့်ဖြစ်ကရွရွတဲတဲဖြစ်လေ၏နတ်ကြားနတ်ကြားနတ်ကြားနဲ့တိုက်တယ်ဟူသောအတန်များပေါ်လာသည်နတ်တက်လာသူများလဲ ချေဦးတက်ရသူထွက်ပြေးကြသည်မဟာဂီရိနတ်မောင်နှမသည်ယခင်ကနတ်ဆိုးများမဟုတ်လောမိစ္ဆာနတ်များမဟုတ်လောအချို့ရွာသားများသည်ကလေးများကိုလက်ဆွဲကတောတဲ့သူဝင်ပြေးကြ၏ဆင်များကလက်ဖြန့်ကတွေ့ရာကိုလိုက်နေကြသည်အချို့ဆင်များကတောင်ဆောင်းမှဖင်တရွတ်တိုက်၍ရှော့ချကြသည်တစ်ကိုင်းတို့နှင့်ရိုင်းမိသဖြင့်ဆင်များပေါ်တွင်တင်လာသည့်ကားများလဲကျိုးပယ်ပျက်စီးကုန်ကြသည် မြင်းများကမြင်းထိတ်များလက်မှရုံထွက်ကားထွက်ပြေးကြသည်ရွာသားများကတွေ့ရနွားကိုလဲတွင်ကောက်တက်ပြီးရွာဘက်သို့အပြင်မောင်းပြေးကြသည်ထမင်းယုံကိုမီးဆွဲရာမှအစပြုကတဲစခန်းတစ်ခုလုံးမီးဟုံဟုံတောက်လောင်လျက်ရှိလေပြီရာသာတင်းကြံသည်ဘယင့်ကိုရန်တော်တက်မာကိုမနှဲစုစည်းကမင်းကြီးဦးဇနာကိုဝေါ်ဖြင့်တင်၍ရှေ့မှကြွားစေသည်သူကိုယ်တိုင်မှမူကားမျက်စားနေသည့်မြင်းတကောင်ကိုကောက်စီ၍ နောက်မှလိုက်လာခဲ့သည်ထို့အချိန်၌ကနတ်ကြားနှကောင်သည်နတ်ဝင်သည်တို့ကိုဝါမျိုးစားတောက်ပြီးခဲ့လေပြီတောင်ချေရင်ရှိရာယီစခန်းသို့ပြန်ရောက်သည့်အခါတွင်မှရာစာတင်ကြံသည့်ဖြစ်ပျက်ခဲ့သမျှကိုပြန်လည်တွေးတော့ခြင်းရတော့သည်နကနာပွဲကိုကြားဝင်သည့်အထိပ်ပဲသည်မြည်သည့်အထိပ်ပဲနီးဦးဇနာမင်းကြီးအဖို့အထိတ်နမိတ်မကောင်းမင်းကြီးကန့်ကုန်မြည့်ရသည်မဝေတော့ပြီဤသည်ကိုဘာမှတန်တရားဖြစ်ပွဲမလို့တော
ဖုန်းတော်ကြီးလာတော်ဖျားအီအဖို့ဆုပ်ယုံမတန်ဒီမာတေးသာနေပြီဖုန်းတော်ကြီးလာတော်ဖျားအတွက်အသက်အန္တရာယ်ဒီအလွန်နီးကန်နေပြီ သူတတတွင်ရှာစတင်ကြသည်ဤမြကြောက်ဖွယ်ကောင်း၍ဤမြထူးခြားသည့်အတိတ်နမိတ်ကိုတကားမှမတွေ့ဘူးသည်ရခင်ရခင်မင်းမြလက်ချက်တုံးကလည်းအတိတ်နမိတ်များပေါ်ထွန်းခဲ့ဘူးသည်တို့ရာတွင်ယခုလောက်တကားမှထင်ထင်ရှားရှားမပေါ်ဘူးသည်အများဆုံးဖြစ်လျင်မျက်နှာကျက်ပြဆွဲသည်လောက်တိဟာတနာပလင်ဆောက်တွင်တစီ၆ချင်းမျိုးလောက်သာရှိဘူးသည်တို့တိုင်ဤနမိတ်များပင်ရှားစဝင်များတွင်ရှိခဲ့ပြီးခြင်း ရှေးရဇဝင်အဆောင်အဆုအရခံလောင်မင်းကန်တော်ကုန်ကန်နီးတွင်ခုနှစ်ရက်တိုင်တိုင်းတိုင်းပြည်အနှံ့လေ၍ဘလူးရည်သည်ဟုသူမှတ်သားရဘူးသည်ဘလူးရည်တန်းကြောင့်တိုင်းသူပြည်သားများအအိတ်အနေမရှိကြရဟုဆိုသည်ခံလောင်မင်းကန်တော်မကုန်မီတွင်လည်းလေမတိုက်ဘဲမြစ်တွင်လှိုင်းတဘူကြီးတို့ထကြွားကြသည်ဟုသူကြားဘူးသည်ထို့မြမကရှေးအုံးဒီမင်းလက်ထက်တွင်နန်းတဲသို့ကြားဝင်၍ ဘရင်ကန်တော်ကုန်ချောင်းကိုလည်းမှတ်သားရဘူးသည်ရှင်နေမနဲ့ပုပ္ပာနတ်တပ်ပွဲတွင်ကြားဝင်ခြင်းမှာထိုအဖြစ်အပျက်များထက်ထူးခြားထင်ရှားသည်အထင်ရှားဆုံးနမိတ်ဟုပင်ဆိုနိုင်သည်လူတိုက်ထဲသို့ကြားဝင်လာခြင်းမှာဖြစ်ရိုးဖြစ်စေမဟုတ်ဤအဖြစ်မျိုးကိုဘယ်မှများကြားဘူးသည်နီမြည်တော်နီအချာမဟုတ်ဖုံးတော်ကြီးတော်ဘရင်ကန်တော်ကုန်မြင့်နမိတ်ကိုမဟာဂိရိနတ်ကနမိတ်ပြခြင်းသာဖြစ်လေမည် ထို့မှလွဲ၍အချာမဖြစ်နိုင်ကောင်းပြီအတိတ်နမိတ်ကောက်တီကိစ္စတွေအသာထားအဖြစ်အပျက်ကမူညင်၍မရ
တကယ်ဖြစ်ခဲ့ပြီးပြီဘေးဒင်ကိန်းခန့်အတက်သည့်အကြောင်းမဲ့ဟောသည့်အတက်ပညာမဟုတ်ရှေးဘဝေတဏီကလေးကဖြစ်ခဲ့ဘူးသည့်များကိုအခြေတည်ကတွက်ချက်ယူရသောပညာရဲ့ဖြစ်သည်ပြသည့်အတိုင်းတွက်ယုံသာရှိသည်ကိုတွက်ခြင်းတိုင်းတွက်ရရသည့်အရာမဟုတ်ထို့ကြောင့်ဘေးဒင်ကိန်းခန့်နှင့်ကြည်ပြန်သည်ဆိုရင်လေဥဇနာမင်းကြီးအတွက်အကောင်းမမြင်ဘေးဒင်ကျန်းအဆောင်ဆောင်အလိုအရာသူ့အတွေ့အကြုံအရာဆိုရင်မနက်ကနှက်ကွန်းတွင်ဖြစ်ခဲ့သည့်အဖြစ်သည်တေလောက်သည့်ဖြစ်ရဖြစ်သည်ထို့အတိုင်းတွက်လျင်ဥဇနာမင်းကြီးကံတော်ကုန်မြေမှာမြေကြီးလက်ခတ်မလွဲဖြစ်နေပြီတဖန်ဥဇနာမင်းကြီးကံတော်ကုန်လျင်ကောသူ့ဤအနေအထားသည်မြည်တို့ရှိလိမ့်မည်နီမင်းကြီးကံတော်ကုန်လျင်အိရှိဇံတိဟတ်သူနန်းတက်မြေမဟုတ်ချာတိဟတ်သူနန်းတက်လျင်သူ့ကိုအမတ်ချုပ်ကြီးအဖြစ်မှနှုတ်ပယ်ပြစ်မည်မှာလေဘေးဒင်မေးစရာမလိုတိဟတ်သူသာနန်းတက်လျင်အာလုံးပျက်စီးခြင်းသို့ရောက်ကြတော်မည်တို့ရာတွင်တိဟတ်သူကိုနမ်းမတင်ပြန်လျင်လေမြည်သူကိုနန်းတင်ရမည်နီတိဟတ်သူကိုတခြားမြည်သည့်မင်းသားနှင့်အစာထိုးရမည်နီဖုံးတော်ကြည်တော်ဖုရားကံတော်ကုန်ကြိမ်နောက်ကြလျင်တော်သည်သည်မြ мян ကံတော်ကုန်မည်ဆိုလျင်မူလူစားထိုး၍ရနိုင်ပွဲမမြင်ပကံရွှေမြို့တော်သို့ပြန်ရောက်လျင်မူထိုကိစ္စကိုမင်းခွေချင်းနှင့်တိုင်ပင်မှတင်မည်ပုပ်ပါသို့နှက်တက်မလာမီမင်းခွေချင်းနှင့်တွေ့ဆုံမိခဲ့ခြင်းမှာကံကောင်းသည်ဟုပင်ဆိုရလိမ့်မည်တို့ရာတွင်ရာဇသင်ကြံသည်စိတ်ကူးကိုဆုံးအောင်မကူးချင်းလိုက်ရာဖုံးတော်ကြည်တော်ဖုရားကဆင့်ကောသဖြင့်ရှေ့တော်သို့ဝင်ခဲ့ရသည်မနက်ကဖြစ်ခဲ့သည့်ကိစ္စနှင့်ပတ်သက်၍ထို့အကြောင်းကိုအရေးမကြီးသည့်နှင့်အသည့်အဖွဲတစ်ခုနှင့်ပြရမည်ဖုံးတော်ကြည်တော်ဖုရားကိုလည်းထို့ကိစ္စတွင်များစွာစိတ်ဝင်စားခြင်းမရှိအောင်တခြားသို့အာယုံရအောင်မြည်တို့ပြုရမည်နည်းဟုလမ်းတစ်လျှောက်လုံးတွေးလာခဲ့သည်သို့လုံနိုင်ခဲ့လျင်မိမိအဖို့လည်းကြံသာဖန်သာအောင်အချိန်ရလိမ့်မည်ဟုလည်းအမတ်ကြီးယူဆသည်ဖုံးတော်ကြည်တော်ဥဇနာမင်းကြီးကအိန္ဒိယအနှဲငယ်ပြက်လျက်ရှိ၏။ရာဇသင်္ကြန်ရောက်လာသည့်နှင့်တပြိုင်နက်ပဋိတန်တရာစကားများမဆိုနိုင်ပေတိုက်ရိုက်ကြည့်မိလိုက်သည်။နမိတ်ကတော့သိမကောင်းမေဘူးအမတ်ကြီးရ။ကျုပ်ဟာတော်တော်တန်တန်ကိစ္စကိုအိန္ဒိယဆယ်နိုင်နေဗျ။ဒါပေမဲ့မနက်ကနှက်ကွန်းမှာဖြစ်တဲ့ကိစ္စကတော့တော်တော်ကိုခြောက်ခြားစရာကောင်းနေဗျ။အမတ်ကြီးဘလို့နမိတ်ကောက်ချင်တယ်လဲ။စူစမ်းပါဦး။အထူးအထွေတော့ကောက်เสียမရှိကြပါဘူးယခုကဲ့သို့ဖြစ်ရခြင်းတွင်အကြောင်းရှိပါလိမ့်မည်ဟုကျွန်တော်မျိုးထင်ပါသည်နတ်ဝင်တဲ့တို့ကသည်နှက်ချင်းတို့အလွဲလွဲအချော်ချော်ဖြစ်သောကြောင့်လည်းဖြစ်နိုင်ပါသည်နတ်ဝင်တဲ့များကိုယ်တိုင်ရိုးရာကိုဖောက်ဖျက်သောကြောင့်လည်းဖြစ်နိုင်ပါသည်မဟုတ်နိုင်ပေဘူးထင်တယ်ဗျဘာဖြစ်လို့လဲဆိုတော့ကျုပ်ကိုယ်တိုင်ပဲနှက်ချင်းကိုတိတိကျကျနားထောင်တာပဲအမှအရင်မရှိဘူးဗျနတ်ဝင်တဲ့တွေကလည်းအတွေ့အကြုံရှိတဲ့နတ်ဝင်တွေတွေပဲမဟုတ်ဘူးလားအမတ်ကြီး။နတ်တို့ကိုရာတွင်မိမိကိုဒီနတ်ကိုယုံမားတန်တရားမဖြစ်တဲ့မှာယုံမားတန်တရားနှင့်ကိုမိကဘေးတွေ့တပါသည်။ဗုဒ္ဓသာသနာတော်သည်နတ်ကနာပေးခြင်းနတ်တက်ပွဲကျင်းပခြင်းစသည်တို့ကိုရှောင်ကြဉ်ပါသည်။ယခုကိစ္စ၌ကျွန်တော်မျိုးတို့သည်နတ်ကိုချင်းအမှုကိုပြုကြသည့်တိုင်မင်းမဟာဂိရိအကြောင်းကိုဘာမှမသိကြပါ။မင်းမဟာဂိရိမှအပဖြစ်သောအချားနဲ့တို့တိုက်တော့နှက်ကြများလေးဖြစ်နိုင်ပါသည်ပုပ်ပါတောင်မှာမဟာဂိရိနတ်မောင်နှမအပြင်တခြားနဲ့ရှိတယ်လို့ကြုံမကြဘူးဘူးဗျဘာပဲဖြစ်ဖြစ်မနှက်ကနှက်ကုန်းမှာဖြစ်ခဲ့တဲ့အဖြစ်အပျက်ကတော့ဝိတေသာထုတဲ့အမတ်ကြီးဒီတော့ကျုပ်တို့အတိတ်ကောက်ပြီးဘေးဒင်ကိန်းခန့်အရာတော့အပြေရှာကြရပါလိမ့်မယ်ဖုံးတော်ကြည်တော်ဖရာသည်အမတ်ကြီးရာဇသင်္ချန်ကိုဘေးဒင်ကိန်းခန့်နှင့်ပတ်သက်၍တစ်ဖက်ကန့်ခတ်သူဟုမှတ်ယူရင်းဆွဲရှိသည်ရာဇသင်္ချန်ကအလွန်လေးနက်သည့်ဟန်ကိုဆောင်းလိုက်ပြီးနောက်ကျွန်တော်မျိုး၏အမြင်အရဆိုရင်ယခုကိစ္စသည်လွန်စွာလေးနက်ကြီးကျယ်သည့်ကိစ္စတည်းမဟုတ်ပါဖြစ်ပျက်ခဲ့သည့်ကိစ္စမှာမင်္ဂလာမရှိသောကိစ္စဖြစ်သည်ဆိုသည်မှာမှန်ပါသည်တို့ရာတွင်အတွေ့အကြုံအရာရှောက်ထားရမည်ဆိုရင်အလွန်ဆိုးဝါးသည့်နမိတ်တို့မြည်သည်ကြားကြိုက်ခြင်းစသည့်တဒံတို့ဖြင့်ပေါ်ပေါက်ခြင်းမရှိတတ်ပါဤကိစ္စမျိုးတွင်နှစ်ရှည်လာများအတွေ့အကြုံရှိခဲ့သူတယောက်အနေဖြင့်ရှောက်တင်ရမည်ဆိုလျင်ယခုကိစ္စနှင့်ပတ်သက်၍စင်းငယ်မြပင်ကြောက်ကြပြပါမရှိဘဲစိတ်အေးချမ်းသာရှိရန်ရှောက်တင်လိုပါသည်ဖုရားအေးမနေ့ညကတောင်ချီကနတ်ကနားမှာနတ်ဆိုင်ကိုကြုံနားထောင်နေတော့တရိတ်ဆန်တွေရဲ့ခြေတံတွေကိုကြားတာတရိတ်ဆန်တွေကိုမြင်ရောင်နေတာဟာဒါကြောင့်ကိုဒီတော့မနေ့ညကကြုံကြားခဲ့မြင်ခဲ့တာတွေဟာခုမနက်နှက်ကုန်းမှာဖြစ်ပျက်ခဲ့တာနဲ့အ
နေနဲ့အများဆိုတယ်လို့ပတ်သက်နေပြီလို့ဆိုနိုင်နေဗျ။ဒါတွေမကဘူး။နောက်မှလည်းဒီနမိတ်ဟာဘလောက်အထိကျုပ်ကိုယ်တိုင်ရဲ့ဘဝနဲ့ဘလို့များပတ်သက်နေမလဲဆိုတာစဉ်းစားစရာရှိလာတယ်။ခုနမိတ်အတိုင်းသာကောက်ရမယ်ဆိုရင်ကျုပ်အဖို့တရိတ်ဆန်တကောင်ကောင်ရဲ့အနေရရှိနေတယ်လို့များအထိပဲမကောက်နိုင်ပေဘူးလားအမတ်ကြီး။ရှောက်ဝင်ပါသည်ဗျာ။ဖုံးတော်ကြည့်တော်ဖျားဟာဒီအကြောင်းတွေကိုတွေးတောနေဖို့မတင်ကြောင်းပါ။အတိတ်နမိတ်ဆိုဒီမှာကောက်စီယာရှိရင်ကောက်ချင်းချင်းဖြစ်ပြီးနောက်တွင်အချင်းစရိုက်ကြီးတစ်ခုဆွဲသွားတတ်ပါသည်။နောက်တွင်အထုံပါကအစိတ်မျိုးမိတကယ်သူပင်ပန်းတတ်ပါသည်။အတိတ်ဆိုဒီမှာရခင်ကတွေ့ပြီးအချက်အလက်ကိုယူ၍ကောက်ချင်းဖြစ်ပြီးနမိတ်ဆိုဒီမှာမဖြစ်သေးသည့်ကိုကြိုတင်ကောက်ယူခြင်းဖြစ်ပါသည်။အတိတ်ကောက်ရာတွင်အချက်အလက်ကိုကိုးနိုင်တော်လဲနမိတ်ကောက်ရာတွင်ကမြည်သည့်အရာကိုမှတက်တည်ထူ၍ရတတ်သည်မဟုတ်ပါ။ရာဇာတင်းကြံသည်ခနာရက်လိုက်သည်ထို့နောက်စူးစား၍အားပေးသည့်အတန်ဖြင့်မနက်ခင်းကကျွန်တော်မျိုးတို့တွေ့ခဲ့ရသည့်နမိတ်သည်မကောင်းသည့်နမိတ်ဖြစ်ပါသည်တို့ရာတွင်ထို့မကောင်းသည့်နမိတ်သည်ကောင်းသည့်နမိတ်ကိုမဖုံးလွှမ်းနိုင်ပါမနေ့ညနေကတောင်ချီတဲနှံတွင်ဆံမြန်းစဉ်အပင်တပင်ထဲမှပန်းသုံးမြည်ပွင့်သည့်အကြောင်းကိုကလန်တန်ပြင်တူရှောက်ထားခဲ့ပါသည်ဖုံးတော်ကြီးဖျားကိုတော်တိုင်းကလည်းထို့အပင်ရှိရာကမ်းဖြူရာသို့တွားရောက်လိုသောဆန္ဒရှိသည်ဟုထုတ်ဖော်ပြီးဖြစ်ပါသည်ထို့ကြောင့်မင်းကျင်းတို့ကိုဆေလွတ်၍စုံစမ်းစေပြီးဖြစ်ပါသည်မင်းကျင်းတို့၏လျှောက်တင်ချက်အရာထို့သတင်းသည်အမှန်ဖြစ်ကြောင်းသိရပါသည်ထို့များမကတောင်သူကြီး၏တမိငယ်သည်လည်းအစင်းအပြင်အလျာလွန်စွာကောင်းမွန်တင်တယ်သည်ဟုလျှောက်တင်ကြပါသည်ထို့ကြောင့်ကြာရှည်ဆိုင်ငံ့ခြင်းမပြုဘဲမနှက်ပြန်မနှက်မပင်ကံဖြူရသို့ကြွချီတော်မူရန်လျှောက်ထားဝင်ပါသည်သူတို့သမီးငယ်သည်မင်းချင်းတို့လျှောက်တင်သည့်အတိုင်းအပြင်အလျာကောင်းတင့်တယ်ပြည့်ပြည့်သည်ဆိုပါကသူတို့သမီးငယ်ကိုဖုံးတော်ကြည့်တော်ဖျားတိမ့်ပိုက်တော်မူ၍ရွှေမြို့တော်သို့ခေါ်ဆောင်တင်ပါသည်ကံကောင်းသောသူနှင့်ပေါင်းဖော်ရခြင်းသည်ကောင်းသောကံကိုဖြစ်စေသည်ဟုဆိုရိုးရှိပါသည်ရာဇတင်းကျန်၏တင့်လျှောက်ချက်သည်မယိုင်ထူဆန်းသည့်ပန်းပင်ကိုလည်းတွေ့ရမည်တင့်တယ်ပြည့်ပြည့်သည့်သူတို့သမီးငယ်ကိုလည်းတွေ့ရမည်။နတ်တပ်ပွဲမှနေပြည်တော်သို့တိုက်ရိုက်ပြန်ရသည့်နှင်းစားလျင်ယခုကဲ့သို့တိုင်းကန်လှရခြင်းကပို၍အဆင်ပြေလိမ့်မည်။ဥဇနာမင်းကြီးသည်ကြာရှည်စိတ်ညစ်တတ်သူမဟုတ်။ထို့ကြောင့်ရာဇတင်းကျန်လျှောက်တင်သည့်အတိုင်းကမ်းဖြူရွာသို့ကြွရန်သဘောတူလိုက်သည်။ရာဇတင်းကျန်လည်းပြင်ဆင်ရန်အပားမှထွက်ခွာသွားသည်။ကမ်းဖြူရွာသည်ဖုံးတော်ကြီးတော်ဖျားဆံမြန်းရာယာယီတဲနှံနှင့်မနီမဝေကမှုတစ်ခုပေါ်တွင်တည်ရှိ၏ရွာသူရွာသားများသည်သူတို့ရွာနှင့်မလန့်မကန့်တွင်ဖုံးတော်ကြီးတော်ဖျားကြွချီလာကယာယီဆံမြန်းလျက်ရှိကြောင်းကိုသိထားကြသည်ထို့များမကထွက်ပြေးလာသူများ၏ပြောစကားအရာမနက်ကနှက်ကွန်းတွင်ကြားဝင်သည့်အကြောင်းကိုကြားသိပြီးဖြစ်ကြသည်ဤသတင်းသာမှန်လျင်အတိတ်နမိတ်မကားဟုအလုံးကယူဆထားကြသည်ဘယင်ကန့်တော်ကုန်မြင့်နမိတ်ဖြစ်သည်ဟုလည်းအချင်းချင်းတီးတိုးပြောဆိုနေကြသည်ဖုံးတော်ကြည်တော်ဖျားနှက်ရွာဆန်လျင်တိုင်းပြည်စုစုပူပူဖြစ်နိုင်သည်ယခုပင်လျင်ထိုသတင်းကြောင့်လူဆိုးလူတန်းတို့စီဝေးတိုင်းပြည်နေပြီဟုသတင်းတွေထွက်လာသည်ကမ်းဖြူရွာတကြီးသည်သူ့ရွာတက်စီရုပ်ကိုပြင်ရန်ဆိုင်းပြင်းလျက်ရှိသည်ထို့ကြောင့်ကမ်းဖြူရွာသူရွာသားများသည်သူတို့အတန်ကြာဥကာထေရပြောဆိုနေခဲ့ကြသည်ပန်းပင်အကြောင်းကိုမေ့လျော့နေကြသည်ထို့စဉ်မင်းချင်းတို့ရောက်လာကသုံးပန်းသုံးမြည်ပွင့်သည့်မြက်လေးယုံကိုကြည့်ရန်ဖုံးတော်ကြီးဖျားကြွချီတော်မူလာပြီဖြစ်ကြောင်းသတင်းများရောက်ရှိလာခဲ့သည်စင်စစ်အားဖြင့်မူပုပ်ပားနှက်ကွန်းတွင်ဖြစ်ခဲ့သည့်အဖြစ်အပျက်ကြောင့်ဖုံးတော်ကြီးတော်ဖျားကြွလာတော်မူမည်ဟုမြည်သူကမှမထင်ကြထို့ကြောင့်ထိုသတင်းကိုတောင်သူကြီးကိုတော်၎င်းအစောကိုတော်၎င်းပြောကြားခြင်းမပြုခဲ့ကြနောက်တနေ့မနက်တွင်ရွာသားတစ်ယောက်ပြေးလာကဖုံးတော်ကြီးတော်ဖျားသည်စင်စစ်လျက်နောက်လိုက်နောက်ပါများဖြင့်မိမိတို့ရွာစီတို့ကြွချီတော်မူလာသည်ကိုမြင်ခဲ့ရကြောင်းဖြင့်လာရောက်ပြောကြသည့်အခါတွင်အလုံးပြားရခက်လျက်ရှိကြသည်တောင်သူကြီးကိုအမျက်အခေါ်လွတ်ရသည်တကြီးကလန်တန်ပြင်းစသူတို့သည်ဝေကောင်းဆလာများကိုဝေခါရွာတကားမှစီကြိုရန်တုတ်တီးတုတ်ပြားထွက်သွားကြသည်သူတို့တွေရွာပြင်သို့ရောက်၍မကြမီဥဇနာမင်းကြီးနှင့်အချွေအရံများသည်ရွာတကားသို့ချင်းကပ်လာခဲ့ကြသည်ဖုံးတော်ကြည်တော်ဖျားသည်မင်းခမ်းမင်းနာအဆောင်အယောင်တို့ကိုတက်နိုင်သမျှလျှော့ချကားလူအနေငယ်များကိုသာခေါ်တော်မူခဲ့သည်
Minji ne adu, Shaza tinjane, Lenakai shema chuta palajadi. Susu pound lily, Nasan nate quella miada shilimi. Shadagado yawling, Yaza tinjandi. Tu si la di single wisi bina. Wetwa kaza nizadi. Shada jini, Galantan bindugu, mimiandi. Tinu yama shire, mieli yungu. Naru ashen, si winsaro mure. Banda binga, a puentum y puenesura. Ho jaye la he. Homan jau ma. Shua luji miaga shau jadi. Tapin, lampia jazan he. Pono jidopia, chuaro murome. Shua luji di. A maji jaza dinja e sin jogo drin de lai labi. Kaza yu la e. Niza ma o. Di bambinga a sorcery tinge mali site de pinsu. A sorcera gago, badu rong he. A sorcery tinge maha. Gori ejwe tata libe shiba di re. Show a saint in debi. Bonjo piate, nan mi me de balu. A pi alia gamone tinge maba. Ho ho. Shika lara tu a pibe pia. Ne de malu, ba pang pang ne luba pia. Saga pio ya ang, ko zan he. Tang tu ji di, wen anito gala e. Shaza tinja di. Gugu nyo lai bi na, li dan pin. Ni zan ma on tang tu ji ye. Mia li yunga, panto mi buena ne patalu. Palumia, a pio oho shija de le. Susan ma o. Zeno mute me. Santa jin yau bi lu. Siaroga pio bari. Santa jin yau bi ho sa. E. Diluzu, the ming e jango. Soji garega, titare lu sujanabo. Tang tu jiga. Shatun dwabe drin, titase. Muinganji mutabongo bianbiodi. Shaza tinjanga. Say winsa lia shi libi. Dilu di miagule, say ata danza, mimia lia shi e. E a dina melie. Tu puzu lia shi di. Shipi a ho jandri. A long gaudi, uta hayon de ye, pipi romi. Ho bibia. Di a dizo ye. Tang tu jiye, the mingego. Pono jito piaga. Go you, miausaro muma a mame. E nado yawla de pie. Neyauta sakapia dwajadi. Duru into pono jito pia, jayau lamigo. Shakuta asomati de. Abagale, tu the migo. Joju a pure lupo mini di. Lesser di menakin libi dere asodi. Bambi miago, me down miaulia she e. Tu alone tu pie. Shuadaga wadrin, pipia nidi, a pia pia dugo, tati meta lai mi te. A sodi. Ban ghetto de champi. Ban o miago, salia she e. A tain diaga, banzi miago, gaiwe, a nidre. A thin sound nidi. A sogu giadi ma. A lo mia de la. Shun lam boba lia she e. Banzi miago, lepian wee. Nakango, don't hardi. Tu chi yendri, queen eli de ganga, solia she di. She mo chobi piwe, sabingo, sule tong tadi. Tu yadre, a wit sama, a yuzong wisin tadi. Pun yu pun ye tame etama. Wa window tu job yendi. Ne yang drin de wet, a ye terrin de wet tadi. Pun ye tame di. Tu e tu eliado go long ne lipen ne e. Go bo tu, on let a ye mia. Tu ja ne di adre. Wa windi tu job yendi. A mount de wet, a lint de wet, jolie she e. Tu pin a sodi, tu ba da tu lulezwa. Bambi miago, puzu lia she di. Tozin, tozandi, cheta miago, jaya de pien. Moji lai midi. Chanzi yo de pedri, jenny di, semiago, mielayadi. Tozin mia anne, sendazi bodimu. Ti pusin, minji uzana. Tu a ye di, tuja sanje di, she ye pim yihu. A song in egerega. Luji ripio dango, jage budi. Tu side di, mieli yoma, bento mi, puinti kesane, beta yui. Siaro pia hoja di ahogo, jabi di akari. Asodi, ma eina masana lao. Say lo shalia shigedi. Bambi miago, puzu putao yele. To a jango da drene midi. Shaku simbo ma ngoji lia shido. Pono jito piago, mielaya di akari mu. Asodi yao jenri puga. Chimagai mi lemagai mi pilia shilidi. Asodi, tamem yada witadi. Tu a wit sago ngoji ga, shishepin. Ain't there to win be like Tendy? Oh, Nani, Papi Lutelau, say Lucia Niarale. Go badago, ain't ye my pian niama bo. Who go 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 abedi? A sawdy, through wind there to win lado, Pono jito piago, mammy yang buga, Pan o de ma mizam yago, swam ye swanidi. Uzana minzigamu, simbo drin, time ye tile. Uzana minzidi, do she drin a saw she name mango didi.
都亚人苏塞姐姐没表，基地所用的枪呀，被本来个拦截来边啊。地枪稳在俺那边，寄来着，手给俺带大亚边那边边，带来带谁的？比如李刚李丹来亚的，这那家人哦，地拿着外嘛，亚裔三男的上着少欧马边边，年龄干嘛？三男到俺那边一样不的没听过，你老几内心多啦？好胡干美国人个利瑞。刚跟我这路路乱着被大人给我挤压人，不老命大牙来了没嘞？第六大牙的手根没有给我挤来压人，老几都卡都卡了个，看那阿片皮色，没表难被拉破。碰到几道皮牙一一单的，手捏了是的后天牙一，那光转最该牙的手根脚，身体盖着目前皮包牙的，哥哥，搬到米本的面里用过变三马哦。说得今年格兰丹边路个班勇是的尼亚古先接转牛皮的，班勇嘛无言在那边示意，碰到几道皮亚个，起码记录了木巴米咯。乌兹那面子的，先把马先到木伊，提着木个提皮片来木边的，面子的看那面一月，当都只英国子的，英啊超白看面皮，边上得给木英皮的，单身得一的。这些便便是的。阿嫂的偏得吃包人太个，乐偶七月卡啥也是伊。碰到几道偏的，阿嫂一面拿过得吃面子伊。吃看你路边搞的面呐，天下叫做米面呐。张都几爷得米爱把偏，下啥店家啊开多多小店的，面几个米都面么偏，面里用西都出多么的，家伢的阿呆面里用嘛。面里切呀，是干啥的？半豆米半粒的个对呀的。哎，这着着土家被拉白片，大门半穷的穷俺那边，半一米豆米半呀钱嘛，阿张云是白里没？张都记得米也干着嘛哈？阿张面说阿奶得切片点路就啥着木路嘞？半路白着张云路没表难到嘞，半边个晒点土哈，等俺妈妈后背得差点要打片点手印，苦路这边那个。阿米东庙本来是阿张没媳妇了，就有啥嘞？他讲的等阿妈哈，土家的等阿妈撇里面了，有啥子呀？阿张对心里那边，那地方路抓要的你阿妈，里下搬包那大路，没在那的路，的等阿妈也阿努婆张大脸，苦路土家说，这边那个搬东庙本钱撇的，明天五十那一时间面朝，晓得今年格兰单边阿帮着吗？完苗完大片连续加一，下沙顶正个南岛镇卡沙街都比比，帮着你西岛地所的街都，乌斯那面积一路个西沙来米里的，罗阿地路个变新冠飘落木瓦片，毕业一面那个该开皮，阿困大地内的边呢，可多多少点来的，面积乌斯那个高年月边来一，下沙顶正个格兰单边路个新口来比。阿爹侬可以乌脚表家帮过，碰到几道皮呀？你得着木棒压来呀？第二碰到几道皮呀？也压一点呢嘛？第二年阿卡啥玩家？不如苏罗来找面个前面买苏拉罗，就来么表难对不？爹侬那都张都进来应当面个来考拉个家，都得米爱过来巴不济？碰到几道皮呀？个考些金棒压罗木嘞？第几年格兰单边落地？下沙顶上一苏罗地的包谷，拿来来家里喂。看那阿家人，碰到几道皮牙来，是看都变抓肉木易。阿龙这些大的看来阿少的，一波都得拿个个，外脸上转太低。下沙顶上表大的阿特别个，都变越先沙的，都是讲阿在苏联阿那种训练伢人，碰到几道皮牙一下一身难度，如今伢人来伢肉米，都阿偏人晓得几的。外脸上不都在拉扎伊？阿妹一朝明年人妈妈，阿妈妈吧都安尼转，弯弯欧尼扎的。等眼睛个啥宝瑞来叫拉扎的，都过这里的啥几扎的。等你表扬脸，阿吹一样名伊卡啥见过，不他妈从阿镜下镜撇的湖边收来的。得咪耶？碰到几道培养阿爸个谣言，乌肉过来没没把那乖。提拿着外妈下一三年上门路表他啦。得米来扎大呗，哎哎，三男娘扫着木耶，
อุจิโกอ่างาสาจงเนี่ยสาวขึ้นไปบุอุจิเย่อสาวเราแน่นอนจีเรไม่ยาวตีบาบุอุจิโกอสาวช่วยแซนเนี่ยอสาวไข่หมูท้าบ่าวโกรังพลูพี่แม่ไม่ตีตีบาบุอสาวก็เปลี่ยนเปลี่ยนดีพงนอจีตอพยาก้าเจนน่ะดอกมูบงชาบาร์เรียบะตูมากูมีเมจีเนี่ยแต่ดอกมูบงมาเวอู้ดอกจะมาอุจิเย่ไปยินสุราแน่นอนเรามาม้ามาเรียจะบงจี ที่เท่าก็สอลูดอตุกูจอมีตาจอยาดีสอดีอุจิสกาจังกูเจนันเนลีบีพูนอจิตอพยากาที่เนียมาเป็นลูกสุเลมยมยาตนารอมุมเลมติบูโตสอดีอเมกาจอยอเพกาเป็นลูกกูเก้าปีตัดเช่นจะบอกมองเนดีตั้งเอเจนจะตายกาสอดอันนี้ตัวกะขาน่าเปลี่ยนจีเซนิจาดี